အားလုံးပဲမင်္ဂလာပါကျွန်တော်တေးစားပါကျွန်တော်ဒီနေ့ပြောပြမယ် Protools tutorial လေးကကျွန်တော်တို့တွေ recording တွေလုပ်ပြီးသွားပြီเนาะကျွန်တော်တို့ဒီ data တွေကိုလည်းကျွန်တော်တို့ကရှင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့လုပ်ရမယ့်နောက်တစ်ခုကကျွန်တော်တို့က message ဆွဲမဲ့သူတွေအတွက်ကို export ထုတ်ပေးရမှာเนาะ data တွေထုတ်ပေးရမှာကိုယ်တိုင်ကလည်းဒီ recording လုပ်ထားတဲ့ project ကြီးကမလုပ်ချင်ဘူးတခြား project အသစ်စောင့်ပြီးတော့ message ဆွဲမယ်ဆိုလို့ရှိရင်ဒီ state ကလိုပါတယ်เนาะအဲ့ဒီတော့ကြောင့်မလို့ကျွန်တော်ကဒီ export လုပ်နည်းကိုချက်လေးပြောပြချင်ပါတယ်ကြည့်လိုက်အောင်နော်ဆိုတော့ကအခုကျွန်တော်မှာရှိတဲ့ Protools version က2021ဆိုတော့ကျွန်တော်ဟို themes ကလည်းပြောင်းနေတယ်ပေါ့နော်အဲ့ဆို themes ဆိုကျွန်တော်တစ်ချက်ဟို Protools 12.5 ပုံစံမျိုးဖြစ်အောင် classic themes ကြီးကျွန်တော်ပြန်ပြောင်းလိုက်မယ် okay အဲ့ဆိုဒီဟာဒီ theme ဆိုရင်တော့မျိုးလုံးအမြင်ရှင်းပါပေါ့နော်အရင်ဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီ wave တွေကိုကျွန်တော်တို့အရင်ဆုံးရှင်းရမယ်ရှင်းပြီးသွားပြီဆိုလို့ရှိရင်ဒီ wave တွေရဲ့ length ဒီအလျားတွေကိုဟိုပထမကျူတူတွေမှာပြောထားတဲ့အတိုင်းပဲ consolidate လုပ်ရမယ်ပေါ့နော် consolidate လုပ်တဲ့ခါကျလို့ရှိရင်တစ်ခုသတိထားရမှာကရှိသမျှ length တွေအကုန်လုံးကညီမရမယ်အဲ့ဒါမှကျွန်တော်တို့ export လုပ်တဲ့ခါကျလို့ရှိရင်ဟိုဒီ audio file တွေကညီညီလေးနဲ့ထွက်သွားမှာပေါ့နော်ဒီရှေ့တို့နောက်ဆုံးပြဿနာတွေမရှိတော့ဘူးပေါ့အဲ့တော့ဟိုဘက်မှာတခြား project မှာ import လုပ်တဲ့ခါကျလို့ရှိရင်ဘာပြဿနာမှမရှိဘဲနဲ့အဆင်ပြေပြေလေးဖြစ်နေမှာဥဆုံးလောက်ကမှာကကျွန်တော်ဒီ wave အလျားတွေကိုညီအောင်လုပ်ရမယ်ကျွန်တော်ပထမကျူတူတွေမှာလည်းကျွန်တော်ပြပြထားတယ်အဲ့သူရဲ့ shortcut လည်းရှိတယ်ပေါ့နော်အဲ့ဒီ shortcut ကိုမမှတ်မိလို့ရှိရင်လည်းဒီမှာ edit ထဲကနေပြီးတော့ consolidate clip ဆိုတာကိုသွားနှိပ်လိုက်ရုံပဲအဲ့ဒါနဲ့သူက length အလျားတွေအကုန်လုံးညီွားပြီးတော့ bounce ဒီရှိသမျှ wave file တွေအကုန်လုံးရဲ့ length အလျားတွေညီွားမှာပေါ့နော်အဲ့ဒါပြီးလို့ရှိရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကတလိုင်းချင်းစီထုတ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့အရေးကြီးတာကကျွန်တော်တို့ရဲ့ဒီ track name တွေကိုတေချာလေးပေးပေးပါပေါ့နော်ဒီ track name တွေကိုပေးပေးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီ record လုပ်ထားလို့ရှိရင်တော်တော်များများ audio 1 audio 2 audio 3ဘာတွေမှမသိဘဲနဲ့ wave တွေရောနေမှာပေါ့နော်အဲ့ဆိုကျွန်တော်ဆိုရင်ဒီမှာ 01k 02စနစ်အဲ့တော့ number လေးတက်ထားခြင်းအားဖြင့်ကျွန်တော်တို့ဟိုဘက်ကိုပြန်ထည့်တဲ့အခါကျလို့ရှိရင်သူက number အစင်လိုက်တဲ့အတိုင်းပဲဝင်သွားမှာဖြစ်ပါတယ်။မှာ0237အဲ့လိုမျိုးလေးညီဘယ်လိုပြောမလဲကိုယ့်ရဲ့ group အတိုင်းလေးပဲထွက်သွားမှာပေါ့နော်။ဟိုဘက်မှာထည့်တဲ့အခါကျလို့ရှိရင်လည်းဒီ number အတိုင်းပဲသူကပြန်ဝင်လာမှာ။အဲ့တော့ကျွန်တော်တို့ကဟို guitar track ကတော့ငါဘယ်နားမှာထားရမလဲ bass track ကတော့ဘယ်နားမှာထားရမလဲ drum တွေကိုဘယ်နားမှာထားရမလဲဆိုပြီးတော့ကျွန်တော်ထပ်ပြီးတော့အုံးမစားတော့တခါတည်းစီထားပေးလိုက်ပေါ့နော်ဟိုဘက်ကအလုပ်လုပ်တဲ့လူလည်းအဆင်ပြေတာပေါ့အဲ့လိုပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီမှာ select မှတ်ထားတဲ့ဟာကို export ထုတ်မယ်ဆိုလို့ရှိရင်ညာဘက်တော့အောင်ဆုံးမှာမြားလေးရှိတယ်အဲ့မှာအဲ့မြားလေးကိုသွား click အောက်ဒီ select မှတ်ထားတဲ့ file လေးတွေကဒီမှာကျွန်တော်4 file ပဲ select မှတ်ထားတယ်အဲ့တော့ဒီမှာ4ခုသွားပြီး select မှတ်တယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့အကုန်လုံးကို select မှတ်မယ်ဆိုလို့ရှိရင်လေဒီကိုလိုချင်တဲ့ဥစားကိုselect ဆွဲချတင်းပြီးသွားပြီဆိုလို့ရှိရင်မှကြည့်လိုက်လို့ရှိရင်ရှိသမျှဒီကျွန်တော်တို့ဒီ record လုပ်ထားတဲ့ line တွေက select မှတ်ထားပြီးသားဖြစ်တယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကနောက်တစ်ခုဘာလုပ်လို့ရလဲဆိုတော့ဒီမှာဒီ clip ဆိုတဲ့ဟာလေးကိုနှိပ်လိုက်လို့ရှိရင်အဲ့ဒီမှာသူကဘယ်ဟာတွေကို select မှတ်မှာလဲဆိုတာရှိတယ်ကျွန်တော်ကပုံမှန်ဆိုလို့ရှိရင်ဟို recording တွေအကုန်လုပ်ပြီးသွားပြီကျွန်တော် data တွေလည်းအမျိုးကိုလိုချင်တဲ့ file လေးတွေပဲဖြည့်ညက်ကအကုန်လုံးဒီ consolidate လုပ်ပြီးသွားပြီဆိုလို့ရှိရင် unused file တွေကိုကျွန်တော်ကဖြတ်ချပလိုက်တယ်။ဘာလို့ကျွန်တော်ဆက်လဲလီးတယ်ဟို space လည်းများများပို့ထွက်လာအောင်ပေါ့။အဲဆိုကျွန်တော်ကဒီဟာကို unused ကိုဆက်လက်မှတ်လိုက်တာနဲ့ကျွန်တော်မသုံးတဲ့ file တွေကဒီမှာထွက်လာတယ်ပေါ့နော်။အဲ့ဒါပြီးလို့ချင်းဘာလုပ်ရမလဲဆိုတော့ဒီ click ရဲ့မြားလေးကိုသွားနှိပ်ပြီး clear ဆိုရင်နှိပ်ချလိုက်လို့ရှိရင်ဖြတ်မှာလားဆိုပြီးတော့မေးတယ်။တခါတည်း remove လုပ်မှာလားဒါမှမဟုတ်ရင် recycle bin ပေါ့ window မှာဆို recycle bin နဲ့ထည့်မှာလားဒါမှ Mac မှာဆိုရင်တော့ trash တွေကိုထည့်မှာလားပေါ့နော်အဲဒီ trash တွေတို့ recycle bin တို့ကိုထည့်ခြင်းအဖြစ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့မှားပြီးတော့ဖြတ်လိုက်မိတဲ့ဟာမျိုးတွေတင်မလားအဲ့ဒီ data တွေပြန်ပြီးတော့ recall ပြန်ခေါ်လို့ရတာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကိုကလုံးဝသိကြပြီဆိုမှပဲ remove delete လုပ်ပါပေါ့နော်အဲ့လိုမှမဟုတ်ဘူးနည်းနည်းလေးငါမှားနိုင်လားမသိဘူးဆိုလို့ရှိရင်တော့ move to recycle bin ဖြစ်ဖြစ် trash ဖြစ်ဖြစ်အမျိုးထည့်ထားလိုက်လို့ရှင်ကျွန်တော်တို့ပြန်ပြီးတော့
recover ပြန်ခေါ်လို့ရတာပေါ့ဆိုတော့ကခုနတိုင်းပဲကျွန်တော်လုပ်မယ် select မှတ်မယ်ဘာမှတ်မလဲဆိုအကုန်လုံးမှတ်လို့တော့မရဘူးအကုန်လုံးမှတ်လိုက်လို့ရှိရင်ဟို3နာရီရောဖြစ်မှာပေါ့နော်အဲဆိုကျွန်တော်နီလန်တိုင်းပဲ track ကိုလိုချင်တဲ့ file တွေအကုန်လုံးဒါမျိုးလေး select ဆွဲချလိုက်မယ်အဲဒါဒီမှာရှိသမျှ audio file တွေအကုန်လုံး select ပြီးသားဖြစ်သွားမယ် select ကိုအဲ့လိုမမှတ်ချင်ဘူးဆိုရင်ဘယ်လိုမှတ်လို့ရသေးလဲဆိုတော့ကိုလိုချင်တဲ့ track ကိုထောက်ပြီးတော့ shift ကိုနှိပ်ပြီးတော့တစ်ခုချင်းစီလိုက်ပြီးတော့ click လည်းရတယ်ကိုကအကုန်လုံးထုတ်ချင်တာမဟုတ်ဘူးဒီမှာအမျိုး file လေးတစ်ခုနှစ်ခုကိုပဲကျွန်တော်တို့ထုတ်ချင်တယ်ဆိုလို့ရှိရင်ကိုထုတ်ချင်တဲ့ file လေးတွေကိုဥပမာကျွန်တော် drum line ပဲတည်တံ့ထုတ်မှာဗျာဒါမှမဟုတ်လေ guitar line ပဲတည်တံ့ထုတ်မှာ bass line ပဲတည်တံ့ထုတ်မှာဆိုပါစို့ဥပမာ bass က2 line ပဲရှိတယ်အဲ့တော့ကျွန်တော်ဒါမျိုး select မှတ်လို့ရှိရင်အစအဆုံးမှတ်ကြမယ်နော်အဲ့ဒါမှကျွန်တော်ဒီမှာ select မှတ်တဲ့ကောင်သွားပုံမှာဟုတ်ကဲ့အဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင် click ကိုတစ်ချက်ထောက်ပြီးလို့ရှိရင်နောက်ကို select မှတ်ချင်တဲ့ file ကိုသွားပြီးတော့ shift နဲ့နှိပ်ပြီးတော့ထောက်လိုက်လို့ရှိရင်အမျိုးထပ်ရမှာပေါ့ကိုက guitar line ကိုပဲထုတ်ချင်တယ်ဆိုလို့ရှိရင်ထုတ်ချင်တဲ့ guitar line မှာဒါဆိုရင်4 line ရှိတယ်ဆိုပါစို့ select ထောက်လိုက်ပြီးလို့ရှိရင် shift နှိပ်ပြီးတော့ကိုလိုချင်တဲ့ track တွေကိုရွေးလိုက်ရရတယ်အဲ့လိုလည်းရတယ်ပေါ့နော် individual တစ်ခုချင်းစီကိုလုပ်လို့ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကိုလိုချင်တဲ့ file တွေကို select မှတ်လို့ရဒါပေမဲ့တေးကြတာတစ်ခုကဘာလဲဆိုတော့ဒီမှာကျွန်တော်တို့ track တွေကို consolidated လုပ်တာမညီဘူးဆိုလို့ရှိရင်ဒီမှာဒီ4 file ကပါမလာဘူးတွေ့လားဆိုတော့သူကအကုန်လုံးခြုံပြီးအောင် select မှတ်မှရမှာဒီမှာကြည့်ဒီ4 file ကြံခဲ့လိမ့်မယ်ဒီမှာကြည့်ဒါကျွန်တော်ခြုံပြီးတဲ့ဟာတွေပဲသူက select မှတ်သွားတယ်ဒီ4 file ကဘယ်မှာရှိလဲဆိုတော့တေးကြကြည့်တာနော်တွေ့လားအဲ့4 file ရှိတဲ့နေရာကြံခဲ့လိမ့်မယ်အားကြောင့်မလို့ consolidated လုပ်တဲ့အခါမှာလုံးဝပါအောင်သတိထားပြီးတော့လုပ်နေမစုံ data ဟိုဘက်ရောက်သွားတော့မှဟို file ပါမလာဘူးဒီ file ပါမလာဘူးဆိုတဲ့ပြဿနာတွေရှိတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ကြုံတွေ့နေကြပြဿနာတွေပေါ့အဲ့တော့အကုန်လုံးကခြုံပြီးသွားပြီတေချာသွားပြီဟုတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ကို right click နှိပ်လိုက်လို့ရှိရင်အဲ့ဒီမှာ export clips as file ဆိုတာရှိတယ်အဲ့ဒါကိုနှိပ်လိုက်တာနဲ့ export လုပ်မဲ့ option ရောက်သွားမှာပေါ့နော် export လုပ်မဲ့ option ရောက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ကကိုလိုချင်တဲ့ format ယူလို့ရတယ် wave လား AIF လား MP3 လားဘာညာပေါ့အဲကျွန်တော်တို့ wave နဲ့ထုတ်တယ်ပြီးလို့ရှိရင်ဒီမှာ multiple mono ဆိုလို့ရှိရင်သူကတစ်ခုချင်းစီ define ချင်းစီ individual ထွက်သွားမှာနော်အဲ့လိုမဟုတ်ပဲ interleave ဆိုလို့ရှိရင်ကျွန်တော်တို့ MP3 bounce ထုတ်တယ်လို့ပဲအကုန်လုံးရောပြီးတော့လုံးပြီးသားကြီးထွက်သွားမှာပေါ့နော် interleave ကပြီးလို့ရှိရင်ကျွန်တော်တို့ကဘယ်လောက် bit depth နဲ့ထုတ်မလဲ24ကျွန်တော်ကထုတ်တယ်ပြီးလို့ရှိရင် sample rate ကျွန်တော်ရဲ့ဒီ project က441နဲ့ထုတ်မှာလားရတယ်ဒါမှမဟုတ်လေကျွန်တော် app sampling လုပ်ပြီးတော့ဟို441နဲ့စ 88.2 ထုတ်မှာလားဒါရတယ်ပေါ့နော်ပြီးလို့ရှိရင်ဘာလုပ်ရမလဲဆိုတော့ဒီမှာ folder destination ကကျတော့ဒီကျွန်တော်ထုတ်လိုက်တဲ့ export ထုတ်လိုက်တဲ့ data ကဘာမှသွားသိမ်းမလဲပေါ့အဲ့ဒါရွေးရမယ်အဲ့တော့ကိုမှတ်ရလွယ်မဲ့နေရာနော်မြင်သာတင်သာရှိမဲ့နေရာကိုရွေးလိုက်ကျွန်တော် desktop ပေါ်တင်မယ်တင်ပြီးလို့ရှိရင်ဒီမှာသူ့အတွက် new folder တစ်ခုစောက်လိုက်မယ်နော် new folder စောက်လိုက်မယ်စောက်ပြီးလို့ရှိရင် selection မှာထားပြီးတော့ open လုပ်လိုက်တာနဲ့ဒီမှာ user desktop export tutorial ဆိုတာနဲ့ကျွန်တော်ဒီမှာကိုထုတ်ထားတဲ့ဒီ sampling range အတိုင်းပဲဟိုထွက်သွားလိမ့်မယ်ထွက်သွားလို့ရှိရင်လည်းသူကဒီ file ဒီမှာရေးထားတဲ့နာမည်အတိုင်းအကုန်ထွက်သွားမှာပေါ့နော်အဲ့တော့ကျွန်တော်ထုတ်ကြည့်မယ်နော် Facebook as file ဟုတ်ပြီကျွန်တော်တို့ဒီသူ့ရဲ့အတိုင်းပဲ sample အတိုင်းပဲထုတ်မှာပေါ့နော်ဒါတွေဒီကြောင်ဆက် multiple mono ဟုတ်ပြီ choose ဟုတ်ပြီ destination ခုနကကျွန်တော်မှတ်ထားတဲ့ export tutorial တွေကိုရွေးပြီးတာနဲ့ open လုပ်လိုက်တာနဲ့အဲ့တော့သူကသွားတိုင်းတန်းမှတ်ပြီပေါ့နော်အဲ့တော့ကျွန်တော်က export ထုတ်ကြည့်လိုက်မယ်အရင်များ3 file 4 file ပဲကျွန်တော်ထုတ်ပြမယ်နော်ဒီ4 file ကိုကျွန်တော်ထုတ်ပြမယ်ကျွန်တော်လည်းအကုန်လုံးအတူတူပဲဟိုစောင့်နေရမှာဆိုမစောင့်ရင်ပြင်းဟုတ်ပြီခုန export tutorial ပြီး open လုပ်လိုက်တာနဲ့ define ချင်းစီထွက်သွားမယ်တိန်အဲ့ဆိုတော့ထွက်သွားပြီဆိုတော့ကျွန်တော်တို့ဒီဥစားမှာ desktop မှာသွားပြီးတော့ကျွန်တော်ကြည့်လိုက်မယ်
export tutorial ထဲမှာ folder ရှိတယ်ပြီးတော့ဒီမှာသူ့ရဲ့နာမည်တိုင်းခုနကကျွန်တော်ပြောတဲ့ဒီမှာ73 14 15 16သူ့ရဲ့ဥစားအတိုင်းပဲထွက်သွားတယ်เนาะကျွန်တော်တို့ကဒီ export ထုတ်ထားတဲ့ data ကိုကျွန်တော်တို့က cloud ကနေပဲ share Viber ကနေပဲပို့เนาะအဆင်ပြေတယ်ပြီးလို့ရှိရင်ရတဲ့လူကလည်းအဲ့ဒီ number စင်အတိုင်းလေးပဲထိုးထည့်လိုက်တာနဲ့တော့ number စင်အတိုင်းလေးပဲစီပြီးတော့ number စင်တိုင်းလေးပဲစီပြီးတော့ဒီထဲကိုပြန်ဝင်လာမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်ပေးတင်လဲဆိုတော့ export ထုတ်လို့ရှိရင်ဘာတွေထည့်ပေးရမလဲဆိုတော့တန်ဖိုးကဘယ်လောက်ပြီးလို့ရှိရင်သူ့ရဲ့မီတာပေါ့နော်သူ့ရဲ့ timing ကဘယ်လောက်အဲ့ဒါတွေထည့်ပေးတင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီမှာဒီထဲမှာပဲသူ့ရဲ့ data file ထဲမှာပဲသွားပြီးတော့ဟို text file တစ်ခုလောက်ထားပြီးတော့ကျွန်တော်ဒီသူ့ရဲ့ information တွေရေးပေးလိုက်လို့ရတယ် Windows မှာဆိုလို့ရှိရင်တော့ right click နှိပ်ပြီးလို့ရှိရင်new ဘာညာနဲ့ကျွန်တော် text ခေါ်လို့ရတာပေါ့နော်ဒီမှာဆိုလို့ရှိရင်text edit နဲ့ခေါ်ပြီးတော့ကျွန်တော်ဒီမှာတခြင်းနာမည်ကဒါပါတော့ AAA တန်ဖိုးရေးနေရေးပေါ့နော်တန်ဖိုး180ပြီးလို့ရှိရင်သူကျွန်တော်24 bit နဲ့ထုတ်ပေးလိုက်တယ်ပြီးလို့ရှိရင်ဒီကောင်က441 kilohertz ရှိတယ်ပြီးလို့ရှိရင်သူ့ရဲ့ timing ကတော့44ဖြစ်ပါတယ်ပေါ့အဲ့မျိုးလေးရေးပြလိုက်ဟုတ်လားကျွန်တော် text file နဲ့ပဲထုတ်ပေးလိုက်မယ် save လုပ်လိုက်တာ ਨੇ ဒီ text file ထဲမှာသူ့ရဲ့ information ကျွန်တော်ဟို message ဆွဲတဲ့သူကသိရမှာပေါ့နော်အဲ့လိုမျိုးလေးလုပ်ပေးတဲ့ပေါ့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာ standard တစ်ခုအနေနဲ့အဲ့လိုမျိုးလေးလုပ်ပြီးလို့ရှိရင်တော့ကျွန်တော်တို့တဖြည်းဖြည်းနဲ့ဟို community ကပို့ပြီးတော့အဆင်ပြေလာမယ်လို့တော့ထင်ပါတယ်เนาะအဲ့တော့ကျွန်တော်တို့လုပ်ပေးရမှာဒီတချင်းကိုနာမည်ဒီ track တွေကိုနာမည်တခြားပေးပြီးလို့ရှိရင် export ထုတ်ပြီးသွားတဲ့အခါကျလို့ရှိရင်လေကျွန်တော်တို့ဒီသူ့ရဲ့တချင်း folder ထဲမှာပဲဖြစ်ဖြစ်တချင်း folder မှာပဲဖြစ်ဖြစ်နာမည်သူ့ရဲ့ information တွေရေးပေးလိုက်ဒါမှမဟုတ်လေကျွန်တော်ခုနကလုပ်သလိုပဲ test file တစ်ခုရေးပြီးတော့သူ့ရဲ့ information တွေကိုဟိုတခါလေရေးပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီ message ဆွဲတဲ့လူကလည်းတိုင်ပန်းမဲ့ကိစ္စတွေမရှိတော့ဘူးဗျာနော် okay အဲ့လိုဆိုတော့ကျွန်တော်ဒီနေ့ tutorial လေးကတော့အတူလေးပဲဖြစ်တဲ့အတွက်ကြောင့်မလို့အားလုံးအဆင်ပြေကြပါစေနော်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ဟို YouTube channel လို့လည်း subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လုပ်ပြီးတော့ကျွန်တော်အားပေးကြပါဦးလို့တောင်းဆိုပါရခင်ဗျကျေးဇူးများကြီးတင်ပါတယ်နောက် tutorial လေးမှာပြန်တွေ့ကြမယ်